ဒီကနေ့အာဗြဟံကိုခေါ်ခြင်းနဲ့သူ့ရဲ့အနာဂတ်မှုအကြောင်းတင်ပြမယ်ဖျားကအာဗြဟံကိုခေါ်ပြီးသူ့ကိုမိန့်တော်မူတကယ်သူခွဲခြားခြင်းဖြင့်သူအတိချထားရှိပါတယ်ဒါကြောင့်ကျွန်တော်တို့ပိုင်းခြားခြင်းခွဲခြားခြင်းအကြောင်းပြောကြမယ်ခွဲခြားခြင်းလုပ်ငန်းကိုဖျားကဖန်ဆင်းခြင်းကာလနဲ့အာဗြဟံရဲ့အသက်တာမှာဒီလှုပ်ဆောင်ခဲ့တယ်လှုပ်ဆောင်ခဲ့တာဖြစ်တယ်နော်ဤနဲ့အလားတူပါပဲသို့သောအာဗြဟံရဲ့အသက်တာထဲ၌ပူပြီးထင်ရှားပြီးခြားနာခဲ့တာကဖျားပြုတ်ခဲ့တဲ့ခွဲခြားမှုအမိန့်တော်ဖြစ်ပါတယ်ဒါကြောင့်ခွဲခြားခြင်းနဲ့ပတ်သက်သည့်ဖျားမိတ်ဆူချက်နဲ့အာဗြဟံရဲ့နာခံပုံကိုကျွန်တော်စဉ်းစားကြရအောင်ဂလာတိအခန်းကြီး5အခန်းငယ်19ကနေ21ဒါကိုပထမဆုံးကျွန်တော်ဖတ်ရအောင်ယာတိပကတိအချင်းတို့သည်ထင်ရှားကြရထူအချင်းတို့မူကားသူများပြမှချင်းမတရားသောမိထုံးနှင့်မိဝဲချင်းငင်းညူစွာကျင့်ချင်းကိလေသာလွန်ကျိုးချင်းရုပ်တုကိုကွယ်ချင်းသူတစ်ပါးကိုပြုစားချင်းရန်ညှို့ဖွဲ့ချင်းရန်တွေ့ချင်းကုန်ပြန်ချင်းအမျက်ထွက်ချင်းငင်းခုန်ချင်းအချင်းချင်းကွဲပြားချင်းတင်ခွေချင်းသူ့အကျိုးကိုမျိုးဆူချင်းလူအသက်ကိုတတ်ချင်းရင်းမျိုးကိုတောက်ကျိုးချင်းပွဲလုံးချင်းမဆာရွေးထူထူတော့ချင်းတို့ပီတီထူထူတော့ချင်းတို့ချင်းတော့သူတို့ဒီဖျားသခင်နိုင်ငံတော်ကိုမွေမခံရဟုအထက်ကငါပြောခဲ့သည်ဒီအတိုင်းယခုပင်လည်းငါပြောနေပြီဒါကြောင့်ဒီနေ့ကျွန်ုပ်တို့ဒီဤအရာများမှတီချနိုင်ကြပါစီဤဒီခွဲခြားခြင်းလို့ရဖြစ်ပါသည်တီချနေချင်းအမြတ်အထွတ်မြတ်ထားခြင်းတန်ရှင်းခြင်းဖြစ်ပါれဘုရားသခင်ကဝတ်ပြုရာချအခန်းကြီး7နဲ့အခြားနေရာများတို့မှာငါသည်တန်ရှင်းငါတို့တန်ရှင်းဖို့လူကြောင့်ပြောထားပါれဘုရားကတင်တို့ဘုရားငါတင်တို့ဘုရားသည်တန်ရှင်းနေနေတို့တင်တို့လည်းတန်ရှင်းတော်မူပါဟုမိန့်တော်မူပါれဒါကြောင့်ရှိဟုဆိုဘုရားကတင်ဒီကိုစွန့်ခေါ်ပါလို့အာဗြဟံကိုပြောခဲ့တယ်တမန်တော်ခွန်1 3မှာဒါကိုဖတ်ရအောင်တမန်တော်ခွန်1 3တမန်တော်တတိပံကငါကူအဘတို့နားထောင်ကြလို့ငါတို့အဘအပြည့်ဟန်ဒီခါရမျိုးနဲ့မနီမီမီတော့ပေါ်ပါမိတိုင်းပြည်၌နေစင်ခါပုံးကြီးတော်မူတော့ဘုရားသခင်ဒီထင်ရှားတော်မူ၍တင်နေတော့ပြည်နဲ့တကွအမျိုးသားချင်းများတကထွက်ပြည်လင်ငါပြတဲ့တန်တော်ပြည်သူတော်လို့အပြည့်ဟန်မြင့်တော်မူ၏ဘုရားကတင်တိုင်းပြည်ကိုစွန့်ခေါ်ပါလို့ပြောပါတယ်တင်ပြည်ကိုစွန့်ခေါ်ပါဆိုတာကတဦးတယောက်ရဲ့မူလအမြစ်အိမ်မာမာနာလုံချုံမှုတို့ကိုဆိုလိုတာဖြစ်တယ်ဖျားကတင်သည်ကောင်းကင်အမွေကောင်းကင်မူအမွေခံဖို့လူလင်းတင့်တိုင်းပြီကိုဥစွာစွန့်ခွာရမယ်တဲ့တင်းရဲ့အတိုင်းပြီကိုစွန့်ခွာပါရဲ့အတိတ်ပဲကတော့တင်းရဲ့အမြင့်တင်းမျောလင့်ချက်တင်းမာမာနာကို EP ထဲမှာမထားနဲ့ခူရွက်ဖြစ်ပါတယ်ဤလောကအတိုင်းပြည်ထဲမှာမထားပါနဲ့ပြင်ဟေပြအခန်းကြီး7အငယ်16နဲ့နောက်ပိုင်းမှာပြောတာကအာပြဟန်ဒီလောဤလောကကိုသူ့နေရာသူ့နေထိုင်ရာအိမ်လို့မမှတ်ယူပြီးသူဒီကောင်းကင်ဘုံကိုသာသူ့အိမ်တော်ဟုမှဆူ၏ဆိုတော့တင့်ပြည်ကိုစွန့်ပါဆိုတာကကျွန်တော်တို့ကောင်းကင်နိုင်ငံတော်ကိုမိမိတို့နိုင်ငံအဖြစ်မှတ်ယူဖို့လိုပါတယ်အာပြဟန်ကဖျားကအာပြဟန်အကောင်းကင်နိုင်ငံသားဖြစ်စီပါတယ်ခါရလူမျိုးများရဲ့မြို့ဦးရမြို့ဒီရုတ်တုမြို့တော်တစ်ခုဖြစ်တဲ့ထူနီယာကိုစွန့်ပစ်ပါကျွန်တော်တို့ရှင်တန်နေတော်နေရာရောဘယ်လိုလဲကျွန်တော်တို့ပဝန်ဘဝပဝန်ချင်းနဲ့လီထုရီယောဘယ်လိုအခြေအနေလဲကျွန်တော်တို့ယနေ့ကျွန်တော်တို့နေထိုင်ရာဤလောကမှာရုပ်တုနဲ့ဝန်းရံထားပါသလားအဲ့လိုထင်ပါတယ်ရုပ်ပန်းဆိုင်ရာရုပ်တုမြတ်တာမဟုတ်ပါရိကတင့်ဘဝမှာရုပ်တုများဖြစ်ကြတာလေကျွန်တော်ဘဝထက်ကရုပ်တုများဟုမကြာခဏအနှစ်ဖွင့်ကြတာကတော့ဖျားထက်ကျွန်တော်တို့ပူချင်းမြတ်နူး၍သူပူချင်းမြတ်နူးတဲ့အရာများဖြစ်တယ်ကျွန်တော်တို့စိတ်ကျွန်တော်တို့အချိန်များကိုခိုးယူသွားသောအရာများလည်းရုပ်တုများလို့ကျွန်တော်ထင်ပါတယ်ဖျားနဲ့အချိန်အတူအချင်းအတူအချင်းဖြစ်ဖို့အချင်းယူဖို့တင့်တော်တဲ့အချင်းများကိုခူးယူသွားတဲ့အရာများဖြစ်တယ်လို့ထင်တယ်။တင့်ဘဝမှာဘယ်သူကအကြီးမားဆုံးယုတ်တုဖြစ်တယ်လဲ။ကျွန်တော်အရင်မလေးပြပါမယ်။မိခွန်းမှာဘယ်သူကတင့်ဘဝထက်အကြီးဆုံးသောယုတ်တုဖြစ်တယ်လဲ။ငါအင်္ဂလိပ်လို I idol လို့ခေါ်တဲ့ယုတ်တုဟူသောစကားလုံးငါသားအကြီးဆုံးအကြီးမားဆုံးယုတ်တုဖြစ်တယ်။ဒုတိယအချက်မှာဖျားကတင့်အဘအင်ကိုစွန့်ပါတဲ့တင့်အဘဆိုတာတင့်အဘအင်ဆိုတာပါလေအဲ့ဒါကအမြင့်ငါရဲ့
being good pit yet, at that shimbong, me kumu, let out can pitching to pit there. Now being the cartel general got good yet, good chin to ya, po, good ma gulagang, muila pungulagang, a pit pong chat that jabade. A pit mea at now tie mesa, nadi dilu, pila pu muila ralu. Muilare, pit at drizzle, Nabama matana do bulu, chano piota jade, danga matana, but a jama up in kuze in it, pinku pia ga dilu pinni lo balu piota, piaga tin about inku sum balu piobare, a day bega. Tin ye, tinu ye parking, gumimpe, pupio de lupilu, sorry ba, daga, la gangia a day bebe, ain't dog sun chin sura dream, pio dota u triya, ba pio dota ga inku sun kere, tu a baku mimpe kere, hola. Tu ga apa tinha nga atwet do lu ti lu tu mat yu khe de da chang phaya ga elu pyo la yesu ga le elu pyo ni da la mimi apa ami nge ku monoma mya ko ma swun to tu di nga naw ma lai nai lu yesu mai su de sin apa in ku swun ba su ya twin ku ro ba pyo ni da ba le tu pyo da ga tin your real father Atito parking shibi tin yet to get a ba payata kindi tin yet to get simande a ba tipare nata to get pilulin tin di sunko yame tin ya pissing pionle yame daga tatami ma pitjane mibaku mayuti chane lu pio puro mahobu a chama mibaku yuti pusura pia meima chema babare a say paint a coopsipare ubama to duru to do you chin pin to ru di yishu kumin twin ma phit par de da bi me di ma pyo ni da ga a pya han di a pya han di nga a pya han nga di tin i a ba phit da ku na le tabo paw ba lu su lu chin phit par de tu ku tu di loka i ta a phit ma twi mi si be phaya thakin ku a pha akin pa ma mat yu tha pu phit par de thu chang tu ye mula tu ye amit Do ye niadi, kara lumumia ye, ura mu, tu piam le poop tibare, terra si ya tu maho hara a yet, ma pissi poop tide, dia sa gongin, pissi poop tibare, tu a yadi, genodu alo to a le pipasi, genodu le pianya a yeti, genodu indo pissiga, tu indo di gongin langan, pit yabasi, tu a yaga, genodu ye uti yamiagu, the cardian piole si tapare, tu a yaga, Geno do yet nice in the yaku, pianless si bare, pianless si tate, geno do ye ye checku, pianless si tate, do do. Dima, abia ha a cochin, haka si bare, patama cochin go, di jala. Abia ha Abraham go, nachin cotarin, patama cochin go, di jala. Abia go, matu, matu chana re cochin, the mu cotare. Abjaha, Nakakore, Cochin Payaga, Abjanku, Najin, Kokere, Tukwapu, Daku, Dicharano, Dicharo, Rimataja, Butuha, Najingla, Dojingla, Kokayara, Patama Jin Kochinga, Mesopotamia, Ayamapide, Damando Kun, Nitong, Asopanga, Daku Paket Bibi, Nirguru, Natanja, Daga, Dintok the Dipanye, Jokene, Bita Kan. Jit pitamakan mi kuro di yaza bin potaini ramin tui kere a chow, tia ho chapite, di malu miaru ye pio pia chet tui ga, matu chana radu tin tui yabame, the chuka, tu ha chow kene ukom pikanya lu, bakuma tari me yabe, shop yo niralu piore, dabi me daha gongkin, shoot down, ne, tu piora palu chano yong chibare, okay, di a chow no pa machano pio me nye kuru, nye ku abadu, natang cha lo, Naru about Abihandi Kara Mu Night Manimi, Mipo Boba, Meat Dipe, Shisinka, Mesopotamia Pipare, Bonchi, Domudo Piat Kindi, Tinsharo Muyet, Tinni Dopi Netago, Amuta Chinteka, Tupilin, Napia Tanto Pitu Dualo Abihamming Domude. Kabauchen, a country city and a don't city got Dagu Topia Tabare, Terra Dita, Abian Gulagau, Kara Ita, Mi Lota Gulagau. Ta abjaha I maya mimi chima sare gulakong khoye turu di karan pitu twachinga khalade pitaru nito ura myu ma thwat taphin karan myu tu yauywe ni cha I lo pyo tha de
ထို့ကြောင့်ဒါကပထမအကျင့်ခေါ်ခြင်းဖြစ်တဲ့သူတို့ကမက်ဆိုပိုတေးနီးယားတိုင်းပြည်ကနေတိုင်းပြည်ခါလာဒဲအမျိုးထဲမှဖျားကခေါ်ထုတ်တယ်ဆိုတော့ဘယ်သူကခါလာဒဲပြည်သားလို့ညီတော်ဦးရမျိုးမထွက်မထွက်တော့ရမှာခေါင်းဆောင်ဖြစ်တာလဲဒေရဖြစ်တယ်အီယုတုပြုလို့သူဟာယုံကြည်သူမဟုတ်ဘူးသူတော့တနည်းအားဖြင့်ဟဲ့တွားကြဆုလို့လှုံ့ဆော်သူဖြစ်တယ်ဒီမှာဘာဖြစ်မယ်လို့ထင်လဲအစောပိုင်းကအကြောင်းတွေတွေ့ကြတယ်ဆိုတော့ဒီမှာကျွန်တော်တို့မှတ်ဆနိုင်ပါတယ်သူတော့အစောပိုင်းမှာသူတို့နေထိုင်တဲ့တက်တန်းမြင်ကြတဲ့ဒေရာအဘနာဟောနာဟောအဘကဆရုပ်ဖြစ်တယ်ပြီးရင်ဆရုပ်ရဲ့အဘကအရူဖြစ်တယ်သူတို့ဟာတက်တန်းတူကြတယ်သူတို့ဟာရှမတ်ထက်ဆိုးပြီးတည်ကြတယ်ဒါကြောင့်ကျွန်တော်တို့မှန်းဆနိုင်တဲ့အရာတစ်ခုကအရာအများဟာကောင်းကောင်းမဖြစ်လာခဲ့ဘူးမဖြစ်ပျက်ခဲ့ဘူးထေရကထွက်ခွာရမယ်ဒါမှမဟုတ်ဒါကထေရရဲ့နောင်တရချင်းလည်းဖြစ်နိုင်တယ်သူဟာခါရမြုတ်တို့တွားဖို့မဖြစ်ကူချင်းစိတ်ပိုင်ဖိရသူမှသူဖြစ်ပါတယ်ခါရမြုကဘယ်မှာရှိလဲဆိုတာသိလား၎င်းကယနေ့ခက်အလက်ပူရဲ့မှာရှိတယ်၎င်းကသူ့ရဲ့အဘအဘတူဘီဝါမြဖြစ်တဲ့နော်ဤနဲ့ရှဲမတို့နေထိုင်တဲ့အရက်ဖြစ်ပုံရပါတယ်ဒါကြောင့်ခါရံပြီးသွားဖို့ဖြစ်ပြီမဲ့သူတို့ဟာခါရမြုမှာယက်နာကြတယ်ခါရံပြီးသွားဖို့ဖြစ်ပြီမဲ့ခါရမြုမှာယက်နာကြတယ်အဲ့မှာခဏနေထိုင်ကြတယ်ဒါကြောင့်ဒုတိယအကျင့်ခေါ်ချင်းကခါရမဖျားသခင်အပြန့်ကိုခေါ်ခြင်းဖြစ်ပါတယ်တမန်တော်ခန်းကြီးခွန်ငါခန်းငယ်လေးထိုခါအပြန့်သည်ခါလတဲ့ပြည်မှထွက်ခွာ၍ခါရမြို့၌နေ၏ကျန်းစာကသူသည်ဥရမြို့မှခါရမြို့သို့သွားတယ်လို့မပြောပြဘူးသူသည်အဘနှင့်အတူခါရမြို့ကိုသွားတယ်ဖြစ်နိုင်တာကအဲ့မှာသူ့ဆွေမျိုးများရှိတယ်လို့ယူဆနိုင်ပါတယ်သူ့အထွေရဲ့မှသူ့အဘတည်ပြီးနောက်မှာယခုသူ့ကိုသူတို့နေထိုင်တဲ့ခါခါနန်ပြည်ကိုတွားဖို့စီခိုင်းတယ်ဒါကြောင့်မက်တိုဗတီးနီးယားတိုင်းပြည်ခါလာဒဲပီတာမြားရဲ့ဥရမျိုးမှခါရမျိုးတို့တွားချင်းရှိတယ်အဲ့မှာခဏနေကြတယ်ဘယ်နှစ်နှစ်နေကြလဲဆိုတာကျွန်တော်တို့မသိကြဘူးဟုတ်လားပြီးရင်ထွေရက်မှဖယားသခင်ကတဖန်ခေါ်တယ်ပြီးတော့ဒါကကျွန်တော်တို့ကောင်းစွာသိကြတယ်ဖယားကအပြန့်ကိုခေါ်တယ်ဆိုတဲ့ကဘာအချင်းစနစ်ထက်ကဖြစ်ပါတယ်အငယ်1မှပြောထားပါတယ်ကဘာကြအခန်းကြီးစနစ်အခန်းငယ်တစ်ကနေကျွန်တော်ဖတ်ရအောင်ထာဝရဘုရားသည်လည်းအပြန့်အကူခေါ်တော်မူ၍တင်းဤပြည်နှင့်တကွအမျိုးသားချင်းပေါင်းဖော်များထဲမှထွက်ပြီးလင်ငါပြတ်လက်တန်းတော်ပြီသူတော်တော်တဲ့ဒီဟာမတိုင်မီကဘာကြအခန်းကြီးအခန်းကြီး7အခန်းငယ်37မှာအခန်းငယ်37မှာအစောပိုင်းမှာကျွန်တော်ဖတ်ခဲ့ကြတယ်ထေရသည်တားအပြန့်ကို၎င်းချွေးမှစားရဲအပြန့်ရဲ့မယားကို၎င်းခေါ်၍ခါနန်ပြည်သူတို့ချင်းကခါလာဒဲပြည်သားတို့နီတော်ဥရမြုမှထွက်သဖြင့်တဲ့သူတို့သည်ခါရန်ပြည်ထိတော်ပြင်းလေ၎င်းရဲ့မှနေထိုင်ကြတယ်ဟုတ်လားခါရန်ပြည်မှာစခန်းချနေထိုင်ကြတယ်အဲ့မှာဖျားကသူ့ကိုခေါ်တော်မူတယ်ယခုတွင်ထာဝရဖျားကတင့်တိုင်းပြည်သူမျိုးပေါ့ပေါ်များတင်အပါရဲ့အိမ်တော်ကိုဆွံ့၍ငါပြလက်တန်းတော်ပြီသူတော်လို့တဲ့ Okay ပြီးတော့အငယ်လေးမှာထူထူထာဝရဖျားမိန်တော်မူသည့်အတိုင်းအပြန့်ထွက်သွား၍လောတလဲလိုက်သည်အပြန့်သည်ခါရမြို့မှထွက်သွားသောအခါအသက်85နှစ်ရှိ၏တဲ့ကျွန်တော်တို့တိကျတဲ့ကဘာအောင်အခန်းကြီးစနစ်သည်ဒုတိယကျင်ခေါ်ခြင်းဖြစ်ပါတယ်ဖျားကသူ့ကိုခါလာတဲ့ပြည်သားများနေတဲ့ဥရမြို့မှပထမကျင်ခေါ်ခဲ့တဲ့အဲ့မှာသူ့အပနဲ့အတူတဲခုကြတယ်သူတော့ဖျားကတဖန်ပြန်ခေါ်တဲ့ဤခေါ်ချင်းနှစ်ခုကြာကချာနာမှုကိုပြောပြနိုင်မလားသူတို့ထွက်ခေါ်မဲ့အရေးနဲ့ပတ်သက်ပြီးတော့ဒီကအငယ်တစ်မှာဖျားသခင်ကတင်ဤပြည်နဲ့တကွဆွေမျိုးများတင်ဤဖခင်ဤတင်ဖခင်အိမ်တော်ကိုစွန့်ပါလို့ပြောတယ်ဒါကြောင့်ခါရမြို့မှာတင်တို့တွေ့နိုင်တာကသူ့အဖအဲ့မှာရှိတယ်သူ့ဆွေမျိုးတွေလည်းရှိကြတယ်ဒါကြောင့်ဖျားကတင်ဤဆွေမျိုးတွေကိုစွန့်ပါလို့ပြောတာဖြစ်တယ်သူတို့ရဲ့ဆွေမျိုးတွေအမှရှိတယ်ဖျားကဒါကြောင့်လဲဆွေမျိုးတွေကိုပေါင်းဖော်များကိုစွန့်ပါတဲ့အဲ့ဒါနဲ့အပြိုင်တမန်တော်အခန်းကြီးတမန်တော်အခန်းကြီးခွန
ဖန်ငင်နှစ်နဲ့သုံးကိုပြန်သွားရရင်ဖျားကတင်ဤတိုင်းပြည်နဲ့တင်ဤဆွေမျိုးများကိုစွန့်ပြေးငါပြက်လက်တန်းတော့ပြည်သူတော်လို့ပြောပါတယ်ဘာကွာချားတာလဲတမန်တော်ခွန်ထဲမှာဖျားကအပြန်အခါလက်တဲ့ပြည်သားများနေတော့ဦးရမျိုးမှပထမချင်းခေါ်ခဲ့တယ်ပြီးတော့ကပ္ပောချံခန်းကြီးဆက်နှစ်ထဲမှာဖျားသခင်ကအပြန်ကူခါရမျိုးမှခေါ်ခဲ့တယ်ဖျားရဲ့အမိန့်တော်ထဲမှာဘာကွာချားမှုရှိလဲဒီနေရာမှာဖျားကတင်ဤတိုင်းပြည်နဲ့တကွဆွေမျိုးများကိုစွန့်ခေါ်ပါတဲ့ပြီးတော့ကပောက်ချန်ခန်းကြီးဆက်နှစ်ထဲမှာဖျားကတင်ဤတိုင်းပြည်နဲ့တကွတင်ဆွေမျိုးများနဲ့တင်အဘအိမ်တော်ကိုစွန့်ပါတဲ့ဒါကြောင့်ပထမအမိန့်တော်ထဲမှာအဘမပါဝင်ခဲ့ဘူးသူ့အဘတီရာဟာသူနဲ့အတူသွားလာခဲ့တယ်ဒါပေမဲ့ဒီတစ်ချိန်မှာတော့ဖျားကတင်အဘအိမ်တော်ကိုစွန့်ပါလို့ပြောတယ်သူအဘကိုလည်းစွန့်ခိုင်းတယ်သူတောင်းဒုတိယချင်းခေါ်ချင်းခေါ်တဲ့ကပောက်ချန်ခန်းကြီး7အခန်းငယ်32မှာဖတ်ရတာကတော့ဒီဒုတိယခေါ်ချင်းမှာတေရသည်သူနဲ့အတူမသွားယုံတင်မကသူနဲ့အတူမရှိတော့ဘူးဟုတ်လားပထမအချင်းခေါ်ချင်းမှာတေရကအာပြာနဲ့အတူသွားတယ်သူတော့ဒီလိုပြောတယ်သူအခါသူဒီခါလီတဲ့ပြည်သားများနေတော့ပြည်ကိုစွန့်၍ခါရမြူနဲ့နီယာချဤတဲ့အဲ့မှာသူအဘတီဆုံးပြီးနောက်ယခုတင်နေထိုင်တော့ပြီးကိုစွန့်ထွက်လောဟုမိန်တော်မူတယ်ဟုတ်လားဒါကြောင့်အဗြဟံဒီသူအဖေတီပြီးမှခါရမြူမှထွက်သွားပုံရပါတယ်ဒီနေ့ဖြင့်သူအဘကိုစွန့်သွားတာဖြစ်တယ်တခုခုမှားနေလားမမှားဘူးဟုတ်လားအမှားတစ်ခုခုတွေ့ရလားကပောက်ချင်း7:32တိရအီတက်တန်းမှာ205နှစ်ဖြစ်တယ်ဒါကူအစောပိုင်းမှာကျွန်တော်တို့တွေ့ပြီးပြီဟုတ်လားโอเค205နှစ်သူဒီနှစ်ပေါင်း205နှစ်ရှင်ခဲ့တယ်တိရကနှစ်ပေါင်း205တက်ရှိတယ်ပြီးမှထေရသည်ဟာရမြို့မှာခါရမြို့မှာတည်ဆုံးခဲ့တဲ့ပြဿနာကဒီကျမ်းပိုက်ဖြစ်ပါတယ်ထေရသည်အသက်80ရှိသောအာပြဟံနာခေါနဲ့ခါရန်တို့ကိုမွေးခဲ့တယ်ဒါကြောင့်ထေရအသက်80မှာအာပြဟံမွေးတယ်ခါရမြို့မှာထွက်သွားတဲ့အခါအာပြဟံအသက်ဘယ်လောက်ရှိလဲဒီအချက်တွေမှတွက်ချက်မှုကျွန်တော်တို့လုပ်နိုင်မှာလုပ်နိုင်ကြမှာလားဒီအချက်များမှကျွန်တော်တွက်ချက်နိုင်ကြမလားဒေရတိတည်ဆုံးချိန်မှာအသက်205နှစ်ရှိတယ်အာပြန်ကဒေရတိပြီးမှခါရမြို့မှထွက်သွားတယ်သူတော့အာပြန်ကဒေအဘဒေရထက်အသက်80ငယ်တယ်ဟုတ်လားဒါကြောင့်အာပြန်အသက်ဘလောက်ရှိမှလဲ205 90 205-90 ဘာရလဲ205 90 135နှစ်ရတယ်သူခါရမြုတ်ကိုစွန့်ခွာတဲ့အခါအသက်ဘယ်လောက်ရှိလဲယေချူကြောင့်တင့်အရာဒေရဟာအာဗြဟံထက်နှစ်90ကြီးတယ်ဒေရကအသက်205မှာတည်တယ်သူကြောင့်အာဗြဟံဒီခါရမြုတ်မှထွက်သွားတဲ့အခါအသက်135နှစ်ရှိရမယ်သို့တော်လည်းကပောက်ကျန်ခန်းကြီးဆနစ်လေးကပေါ်ပြရာတွင်အာဗြဟံဒီအသက်85နှစ်မှာခါရမြုတ်မှထွက်သွားတယ်တဲ့ဒါကြောင့်ဖြစ်သူကမှားတာလေတမန်တော်ဝတ္ထုလားကပ္ပာဦးကျန်းလားဘယ်တစ်ခုမှားလဲဝါကျွန်တော်တို့ကကျန်းစာဒီမကြရှုံးနိုင်မမှားနိုင်လို့ကျွန်တော်တို့ခံယူကြတယ်ဒီမှာဆက်သွားမယ်ဖခင်ကဖခင်ဒီလူတွေတွက်ချက်နိုင်မယ်မှားမသိလို့ချင်းမိပါတလားဒီအမှားအလုံးအတွက်ဒါပေမဲ့ Reverend Abraham Park ကဤလူမျိုးများစွာကိုသူ့ဆောက်ထဲမှာဖြည့်ရှင်းပြပါတယ်။ပြီးရင်သူပြောတာကဒီလူမျိုးနေရာတွေဟာဖခင်ကတင်တို့ကိုလိလာစီချင်တဲ့နေရာတွေပဲတဲ့။ဒါတွေကတဲလွန်စားများတဲ့ဖွဲ့ဖြစ်ပါတယ်။ဖခင်ကတင်စိတ်ဝင်စားမှုအတွက်ခေါ်ချင်းဖြစ်ပါတယ်။သူမှတရင်စကားရှိတယ်။ဒါကြောင့်မကြောက်ကြပါနဲ့။ဆိုတော့သူထွက်သွားတဲ့အခါ85နှစ်လား135နှစ်လားသူထွက်တော်တဲ့အခါမှာခွန်စကားနဲ့လူကပါဦးကျန်ထဲမှာပြောထားပါတယ်ဒါပေမဲ့တဖန်တင်းထုပ်လူကြီးတတိဖန်ကရှုပ်ထွေးနေတာလားသူနားမလဲတာလားမသိတာလားသူတကယ်မထွက်ချက်ခဲ့တာလား
သူစီကြောက်ခဲမြတ်ပြန်သားနေတာကြောင့်ပဲအဲ့လိုပြောမှားတာလားမရည်တွက်နိုင်တဲ့ကြောက်ခဲမြတ်သူစီတန်းပြန်လာတဲ့အတွက်ကြောင့်ဟုတ်လားမဟုတ်ဘူးသူဒီကောင်းကင်ဖွင့်တာကိုမြင်လို့သူမြင်တာတွေကိုပြောတာဖြစ်ပါတယ်သူဟာကောင်းကင်ကပြောတန်ကြားရတယ်ဒါကြောင့်နောက်တဖန်မူရင်းဘာသာစကားလိလာဖို့လူပြန်ပြီးတမန်တော်ဝတ္ထုခွန်လေးထဲကဂရိလူတီဒီဆိုတာအပေါ်တက်စ်တနက်စကိုဖြစ်တယ်ဒီစကလုံးမှာအပေါတနက်စကိုကိုတုံးပါတယ်ဒါကတကယ်တီချင်းမဟုတ်ပဲတီချင်းမျိုးကိုပေါ်ပြရာတွင်တုံးတယ်ကျွန်တော်ပြောခဲ့တယ်လို့ပြောတော့တာကသူ့အဘအသက်ရှင်နေတီချင်းမှာပြင်တီဘီလို့မှတ်ယူထားတာမျိုးဖြစ်တယ်သူနဲ့ဆက်သွယ်မှုဖြတ်တောက်ခြင်းဖြစ်တယ်ဥပမာတစ်ကော931မှာတမန်တော်ရှင်ပေါလုကငါဒီနေ့တိုင်းတည်ဤလို့ဆိုပါတယ်သူကအပေါ်တနက်စကိုကိုတုံးထားပါတယ်ငါဒီနေ့တိုင်းအပေါ်တနက်စကိုဖြစ်တယ်ဒါကသူနေ့တိုင်းသူနေ့တိုင်းဒီကြောင့်ကျန်တယ်လို့ဆိုလိုတာလားပြီးတော့တနည်းနည်းဖြင့်မန်မိုတူပြန်အသက်ရှင်နေရလားမဟုတ်ဘူးသူကသူ့ရဲ့အပြစ်ရှိတဲ့ဇာတိကိုနေ့တိုင်းတတ်နေတာလို့ပြောချင်တာဖြစ်တယ်ငါကဆိတ်ဆုချင်တယ်တယောက်ယောက်ကိုမုန်းချင်တယ်ဒါပေမဲ့ထူထူမပြုတ်ဘူးဒါကိုရှင်ပေါ်လို့ရှင်းပြနေတာဖြစ်တယ်ယောမ6ခွန်ယခုတွင်ငါတို့ဒီတီချင်းအဖြစ်ငါတို့ကိုချီနောင်တော့ပြည့်ညတ်တရားနဲ့မလွတ်ကြဤတဲ့ဒါကြောင့်ငါတို့ဒီဝိညာဉ်တော်ဖြစ်ဝိညာဉ်တော်ကြောင့်အတိပြုတ်ပြင်ချင်းဖြစ်အစီခံကြဤတဲ့ဇာတိဟောင်းဖြစ်မဟုတ်ကလာတိအခန်းကြီး1ငါတို့ဒီခရစ်တော်နဲ့အတူကားတိုင်းမှာတည်ကြပြီးယခုအသက်ရှင်ခြင်းဒီခရစ်တော်သားဖြစ်သည့်ဒါကအဖို့တနက်စကိုအတုံးပြုတ်ချင်းဖြစ်ပြီး၎င်းကိုတင်စားချင်းနဲ့တကယ်တီချင်းနှမျိုးစလုံးမှာတုံးချင်းဖြစ်ပါတယ်သို့တော့အရင်အခန်းကြီးထက်ကပဲအခြားကျမ်းပိုက်မှာတမန်တော်အခန်းကြီးဝတ္ထုအခန်းကြီးခုနအခန်းငယ်တမန်တော်ဝတ္ထုအခန်းကြီးခုနအခန်းငယ်15 verse 15အခန်းငယ်15ယာကုတ်ဒီအကုတုပီတုတော်ရွေးကိုတိုင်မဆတော့ငါတို့အဘအများဒီတီလွန်ပြဤတဲ့ဒါကသူပြောသူတဦးတီရည်သူတဦးတီဖြစ်ပါတယ်ဟုတ်လားအစောပိုင်းအခန်းငယ်လေးမှာတေရတီတီဟုရင်ငွန်းဖို့အပေါ်တနိုစကိုကိုတုံးထားပါတယ်ဒါပေမဲ့ဒီမှာယာကုတ်တီရာကိုရင်ငွန်းဖို့အခြားစကလုံးကိုတုံးထားတယ်အဲ့ဒါကတကယ်တီချင်းဖြစ်ပါတယ်ထဲလူထားဟုဖြစ်တယ်ဒါကိုတင်တို့မတွေ့နိုင်ကြဘူးဟုတ်လားဂရိလိုအဲ့ဒါကအဖို့တနက်စကိုမဟုတ်ဘူးသေလူထောက်ဖြစ်ပါတယ်ဒါကတကယ့်တီချင်းဖြစ်တယ်ဒါကြောင့်တတိပံကခြားနာတဲ့စကလုံးနှစ်ခုကိုတုံးထားတယ်တကယ့်တီချင်းကိုမြုံပြဖို့ဒါကြောင့်တေရတီချင်းဟာတကယ့်တီချင်းကိုပြောနေတာမဟုတ်ပါသို့တော့တေရအတိတ်ဘက်ကဟေပြဲလူကြံ့ကြာစီသည်ဟိုရွက်ဖြစ်တယ်ဆိုလိုတာကအချိန်ဆွေးဆိုင်သည်ဖရာလူတော်ကိုနှောက်နှေးစီသည်ဟူရဖြစ်တယ်ထေရသည်အာပြဟံခါရန်ပြတော်ရောက်ရင်နှောက်နှေးစီတဲ့အကြောင်းရင်းဖြစ်ပါတယ်အာပြဟံရဲ့ယုံကြည်ခြင်းခရီးစဉ်မှာအတားဆီးကြည့်တစ်ခုဖြစ်စီတယ်ဒါကြောင့်ပဲဖရာကတင့်အပအိမ်တော်ကိုစွန့်ပါလို့ပြောတာအကယ်၍ထေရသာတကယ်တည်ခဲ့ရင်ဖရာကအဲ့လိုပြောစရာမလိုဘူးဘယ်သူတို့မဟုတ်ဘယ်အရာကယနေ့တင့်ရဲ့တေရဖြစ်တယ်လဲကျွန်တော်တို့တော်ဖို့လူတွေပြီးရင်ဖရာရဲ့အလိုတော်ကိုတုံ့ပြန်ဖို့လူမှန်းတိကြတယ်သို့တော့ကျွန်တော်တို့ထဲမှာတေရရှိနေတယ်ဒါဟာကျွန်တော်တို့ကိုနောက်နေစီပါတယ်ငါတို့ကိုဆွဲထားနေတယ်ထူလူဆက်နွယ်မှုလူနောင်ဖွဲ့သူမဟုတ်ထူတန်ရောရှင်ရှိနေလို့ငါရဲ့ဆွဲလာမှုကိုမရတတ်နိုင်သူမဟုတ်တစုံတစ်ခုကဆွဲထားလို့မရတတ်နိုင်ဖြစ်ကြတယ်ဘာကတင်းအတွက်တေရဖြစ်ထူတေရဖြစ်တယ်လေဖယားကတော့၎င်းကိုနောက်မှထားခဲ့လို့ပြောပါတယ်။ဥစွာဖယားပြောတာကတင့်တိုင်းပြည်ကိုကောင်းကင်နိုင်ငံသူပြောင်းလိုက်ပါ။တင်ဟာကောင်းကင်နိုင်ငံသားဖြစ်တယ်လို့ပြောထားပါတယ်။တင့်အဘကိုပြောင်းပြီးငါသည်တင့်အဘလို့ပြောလိုက်ပါတယ်။တင်ဟာဖယားသားဖြစ်တယ်ဆိုတော့ယခုတင့်ရဲ့ဒေရကိုစွန့်လိုက်ပါတဲ့။တင့်ရဲ့ဒေရကိုစွန့်ပါ။တတိယချက်ကပါဖယားပြောတာကလောတာအားသူ့လမ်းကိုရှောက်ခိုင်းလိုက်ပါတော့တဲ့။ကပောက်ကျန်73မှာလောတာအစီခံများနဲ့အပြဟံအစီခံများဟာရန်ဖြစ်ကြတယ်ဒါကြောင့်ဘုရားသခင်ကလောတာထွက်ခိုင်းပါလို့အပြဟံကိုပြောလိုက်တယ်လောတာအသွားခွင့်ပြီးလိုက်ပါထွက်သွားခိုင်းပါ
ဖခင်ကသူ့ကိုလောကအရာများနဲ့ဆက်သွယ်ဖို့မျှော်လင့်ချက်ဆက်မရှိချင်တော့ဘူးပြီးတော့နောက်ထပ်ပြဿနာများမဖြစ်စေချင်တော့ဘူးဖခင်ရဲ့အလုပ်ကိုလှုပ်ဆောင်နေခြင်းနဲ့နှောင့်ယှက်ပြီးနေခြင်းမှရပ်တန့်စေချင်တယ်သူ့ဆက်သွယ်မှုနဲ့လူဆက်သွယ်မှုနဲ့လူတန်ရောစင်မဖြတ်တောက်စီလိုတဲ့ဒါကြောင့်အာပြန်ကလောတာကိုထွက်ခွန်ပြေးလိုက်ပြီးအာပြန်ကလောတာအားရွေးချယ်တဲ့အရက်သည်တင်ရွေးချယ်တဲ့အရက်သည်တင်ဟာဖြစ်မယ်လို့ပြောတယ်ဦးလေးအနေဖြင့်ငါဒီပူပြီးအသက်ကြီးသူဖြစ်လို့ငါရင်ရွေးမယ်ပြီးမှတင်ရွေးဖို့လို့ပြောလို့ရတယ်ဒါပေမဲ့အာပြန်ကတင်ရွေးတာတင်အပိုင်ပဲတင်မရွေးတဲ့ဘက်ငါသွားမယ်လို့ပြောတယ်လောတာကအကောင်းဆုံးသောအရက်ကိုရွေးလိုက်ပါတယ်သူတော့အာပြတ်ဖျားကတော့လောတာရဲ့အကောင်းဆုံးတစ်ဖက်မှာကောင်းအာပြတ်ကိုကောင်းချီးပြီးတယ်တင်တော်တဲ့အရက်တိုင်းကိုကောင်းချီးပြီးမယ်တဲ့စစ်မှန်တဲ့ကောင်းချီးပြီးတော့စရုထအချက်ကိုတော့ပြောတာကမိမနဲ့သူရဲ့ဖျားသခင်အတူပါရှိသောအရက်ဒီစစ်မှန်သောကောင်းချီးလက်ခံရရှိရဖြစ်ပါတယ်ပြီးတော့စရုထအချက်ကိုတော့ပြောတာကမိမနဲ့သူ့ရဲ့သားဣသမေလကိုနှင်ထုတ်လိုက်ပါတဲ့ဖခင်ကအာပြဟံကိုပထမချင်းဂတိပြီးတဲ့အခါငါဒီသင်ကိုသားပြီးမယ်၎င်းသားဟာစာရာနဲ့ရတဲ့သားဖြစ်မယ်လို့မပြောခဲ့ဘူးကိုရောကသင်ရဲ့သားလို့သာပြောတာဖြစ်တဲ့ဒါကြောင့်လဲစာရာရဲ့အတွေးမှာငါဒီဦးမြင့်တဲ့အတွက်ကြောင့်မိမယာတိလဲမလာတော့ဓမ္မတာလဲမလာတော့ကြောင့်ငါမှလူအပိုင်းနေနဲ့မြို့ဆက်ပွားနိုင်မဲ့အပိုင်းမှာမရှိနိုင်တော့ဘူးဂလိမရနိုင်တော့ဘူးဂလိယဖို့မဖြစ်နိုင်တော့ဘူးလို့တွေးခဲ့တယ်ဆိုတော့ဖယားရဲ့စကားတော်ကိုဟာကာအဖြစ်ပြည့်စုံစီမဲ့တဲ့သူရဲ့ယူရချက်ကကောင်းပါတယ်ဒါပေမဲ့နိစနစ်ကတော့နော်ဤဖယားမိမသမီးအတိုင်းတင်ပေါ်ဆောက်ခဲ့တဲ့ဆောက်ခဲ့တာနဲ့တော့မတူဘူးဒီလိုဒီမှာမဖြစ်ခဲ့ဘူးအကျိုးရလအဖြစ်ယောမကူးထဲမှာတွေ့ရတယ်ဖခင်ကသူဒီငါသားမဟုတ်သူဒီငါကတိတော်သားမဟုတ်လို့ပြောခဲ့တယ်သူဟာသူ့သားကိုနှင်ထုတ်ခိုင်းတယ်အာပြန်အတွက်ဣသမေလဟာသားဦးဖြစ်တယ်သူ့အပေါ်73နှစ်တိုင်သူ့အချစ်တွေပုံအော့ခဲ့တယ်ဣဇက်မမွေးခင်တည်းတင်းရောတင်းသူ့ကိုနှင်ထုတ်နိုင်မယ်လို့ထင်လားသူ့တော်ကျွန်တော်တို့ဘဝထဲမှာကျွန်တော်တို့ရဲ့သားသမီးများစီသူ့လိုမျိုးလုပ်ဖို့မဟုတ်ပါဘူးကျွန်တော်ရဲ့ဣသမေလကဖခင်အလူလှုပ်ဆောင်ရမှာကျွန်တော်တို့ပြုတ်မိတဲ့မှားကြီးမှားတဲ့အမှားဖြစ်ပါတယ်ယုံကြည်ခြင်းအမှုမှာကျွန်တော်ပြစ်မှားမိတဲ့လှုပ်ဆောင်မှုဖြစ်ပါတယ်တင်းသည်လက်ခံနိုင်မလားတင်းကိုသူ့ကိုနှင်ထုတ်နိုင်မလားငါရဲ့အတိတ်ကမောင်မိုက်ချင်းသူ့မဟုတ်ဆက်ဖွဲ့အတိတ်ယခုထိရှိနေတုံးလားဆက်လက်ဖြစ်နေတုံးပဲလားကျွန်တော်တို့ဆွဲလန်းနေတော့ပဲလားအတိတောတာဣဇက်ကယေရှုခရစ်ကိုပုံဆောင်တာဖြစ်တဲ့အရေးပြတာဖြစ်တဲ့ဘယ်တယောက်ကိုယူမှာလဲနှစ်ဦးစလုံးလားနှစ်ဦးစလုံးလားတားနှစ်ဦးစလုံးကိုယူမှာလားတင်းရဲ့အပြစ်ရှိသောတားလားစစ်မှန်တဲ့တားလားဘယ်တစ်ခုကိုယူမှာလဲသူအခါဖယားကသူသားကိုနင်ထုတ်လိုက်တော့တဲ့အပြစ်ဟန်ငူကျွေးပါလိမ့်မယ်ရပောင်းများစွာသူဟာတင်တာဖြစ်တယ်သူ့အတွက်အချိန်များစွာအင်အားများစွာပြည့်စက်ခဲ့တယ်ယခုသူသွားရတော့မယ်ဣရှမေလသည်သူ့ဇာတိအတွေးရဲ့အတီးပွင့်တစ်ခုဖြစ်တဲ့ဖယားနီလန်းကိုလွယ်မှာပြီးရတယ်ကလေးသူဟာဖယားရဲ့အချိန်ကိုမဆောင်ဘဲရခဲ့တဲ့ဒါကြောင့်သူ့သူ့အမားကျူးလွန်ခဲ့တာဖယားကတော့သူ့အနောင်တရကသူ့ရဲ့ကူပိုင်လမ်းစဉ်ကိုဆွန့်လွတ်စီချင်တာဖြစ်တယ်ကိုယ်ပိုင်လန်းစင်ဆွလွတ်စီချင်တဲ့ကလာတိ430သူတော်လဲအပေသူကျန်ဆာလာဒနိဟူမူကဂျွမနဲ့သူဣတာကိုနှင်ထုတ်လို့ဂျွမဣတာဒီဂျွမမဟုတ်တော့မိမဣတာနဲ့အတူအမွေမခံရဟုလားတည်ယခုတွင်မြေကူတို့ငါတို့ဒီဂျွမဣတာမဟုတ်ဂျွမမဟုတ်တော့မိမဣတာဖြစ်ကြ၏တဲ့ထို့နောက်ဖယားသခင်ကနောက်ဆုံးမိန့်တော်မူတာကဣဇက်ကိုဇစ်ပူဇော်ခိုင်းတယ်ဣသမေလကိုနှင်ထုတ်တာတောင်ဒီတခါလောက်ခက်ခဲမယ်မထင်ဘူးဖခင်ကအာဗြဟံယခုသားကိုခေါ်သွားပါဘယ်သားလဲဖခင်ဣဇက်အိုးဖခင်ဒါကငါရဲ့တူတီတော်သားသူ့ကိုခေါ်ပြီးငါအမိပူဇော်ပါလို့အာဗြဟံကိုမိန့်တော်မူတယ်တင်ရောဘယ်လိုလုပ်နိုင်မှာလဲဘယ်သူကတင်ရဲ့ဣဇက်လဲကျွန်တော်ရဲ့သားသမီးကိုတွေးမိနိုင်လားဘယ်သူကတင်ရဲ့ဣဇက်ဖြစ်တယ်လေ
ဣဇက်ဟာဖျားပြီးတော့အဖြစ်ဖြစ်တယ်ဖျားပြီးတဲ့အဖြစ်သူဟာဂတိတော်ပြည့်စုံချက်ဖြစ်တယ်သူဟာငါရဲ့အသက်ရှင်ခြင်း၌တခုတည်းသောမျှော်လင့်ချက်သူဟာဖျားအသက်ရှင်ကြောင်းတက်သည်ဖျားရဲ့ကုရောကတာကိုစွန့်ပစ်စီချင်တာလားဖျားဘာပြောလဲဆိုတာတရိယာပါမိဘများရဲ့ချစ်ချင်းဖခင်နဲ့သားဆက်သွယ်မှုကိုတိကျပါတယ်ဖခင်ကဘယ်လိုဖြင့်သူ့သားချင်းကိုတတ်နိုင်မှာလဲမိခင်ကသူ့သားချင်းသူ့ရင်သွေးသားကိုဘယ်လိုဖြင့်မင်းရှုပူဇော်နိုင်မှာလဲဟုတ်လားဒါပေမဲ့သူလူတန်ရုံးစင်လူခံစားမှုနဲ့လူစိတ်ခံစားမှုကိုလွန်ကဖျားပြုတ်နေတာကအတိတ်ပဲမရှိဘူးအကြောင်းမှာကုရောကပဲဤသားအဖြစ်ကောင်းကျင်ကကျယ်များပမာတင်းမျိုးဆက်များပွားများစီမဲလို့ဂတိပြီးခဲ့တာလေဒီသားကအိမ်ထောင်တော်မချသည်ဘူးဒီသားမှာမျိုးဆက်တော်မရှိသည်ဘူးအမွေခံမဲ့သားမရှိသည်ဘူးဒါကကုရောကတတ်စီချင်တဲ့ဒါဆိုဘာလို့ဖြစ်လာမလဲငါပါလို့ရမှာလဲဘယ်တစ်ခုကငါနားထောင်ရမှာလေတားကိုတိုက်ရမှာလားဒါမှမဟုတ်ကိုရောရဲ့ပြည်ငင်ကိုယုံကြည်ကကျွန်ုပ်မှာတားသမီးများစွာထွန်းကားစီခြင်းကသူ့ကိုထိန်းထားရမှာလားဖခင်ရဲ့စကားတော်ကတခုနဲ့တခုဆန့်ကျင်နေပုံရတယ်ကျွန်ုပ်တို့အသက်ဒါမှအဲ့လိုမျိုးရှိလားအိုးဖခင်သခင်ဘယ်တခုလဲဘေလန်ကူလေဒါကြောင့်အိုးဒါကစိတ်ကိုဖြစ်ပြီးဒါကဗျာဒိတ်တော်ဖြစ်လို့စိတ်ကိုအိမ်မက်ကိုဖျက်ပြမယ်လို့ဆုံးဖြတ်ရတယ်တူတီတော် the only son တူတီတော်တာဂတိတော်တာဖရာရဲ့ဂတိတော်ပြည့်စုံမှုတခုတီတော်ကြံရစ်တဲ့မျော်လင့်ချက်ဘာကြောင့်၎င်းကိုနာခံဖို့ခက်ခဲရလဲသူကသားကိုတတ်ဖို့လုပ်ခဲ့တယ်ဒီတင်မက၎င်းဟာဖရာကဂတိတော်နဲ့ဆန့်ကျင်ခဲ့တယ်သူတော်ဟေဗြဲ17 second session မှာပြောတာကအာပြဟန်ဒီဆုံဆန်းတော်မူခြင်းကိုခံရတော့အခါယုံကြည်ခြင်းအားဖြင့်ဣဇက်ကိုပူဇော်ခဲ့၏ဣဇက်၌သာတင်ဤအမျိုးတည်လိမ့်မည်ဟုသောဗျာဒိတ်တော်မှဆရွေဂရိတော်ကိုခံရသောသူသည်မိမိ၌တယောက်တည်းသောထူသားကိုပူဇော်လေ၏တဲ့တဖန်ဟေပြတ်ထဲမှရှင်းပြတာကအတိတ်ပဲမရှိသလိုပဲဖခင်ကအာပြဟန်ကိုဗျာဒခင်ကအာပြဟန်ကိုပြောထားတာကအတိတ်ပဲမဲ့သလိုဖြစ်တယ်ဤကုန်းမှာအာပြဟန်ရဲ့နာခံမှုလက်ဝတ်ချက်ဟေဘရဲအခန်းကြီး17အခန်းငယ်19သူသူပူဇော်သောအခါတည်ခြင်းမှထမြောက်စီခြင်းကဘုရားသခင်တတ်နိုင်တော်မူသည်ကိုသူသည်အောက်မြည်၏သူသားကိုပုံစကားအဖြစ်တည်ခြင်းထဲကရ၏တဲ့ပုံစကားအတိတ်ဘက်ကယေရှုခရစ်ကိုအရှိတ်ပြခြင်းဖြစ်တယ်သူကာလ၌ရှင်ပြန်ထမြောက်ခြင်းအယူဆမရှိသေးပါဘူးသူတော်ငါလည်းယေရှုသည်ရှင်ပြန်ထမြောက်သောကြောင့်ရှင်ပြန်ထမြောက်ခြင်းအကြောင်းကျွန်တော်တို့သိကြတယ်ဒါပေမဲ့သူကမှရှင်ပြန်ထမြောက်ခြင်းအယူဆမရှိသေးဘူးသူတော့တဆုံတစ်ခုဖြစ်ပျက်ခဲ့တာတွေ့ရတယ်သူမဟုတ်အာပြဟံအဤတိချင်းနဲ့အသက်ရှင်ခြင်းတို့ရဲ့ချမ်းသာမှုကိုပြောခဲ့တာမျိုးရှိခဲ့တယ်မိခွန်းကတော့ဒီလိုအခြေအနေမျိုးမှာအာပြဟံကဖျားစကားနားထောင်ဖို့ကလွယ်မယ်ထင်လားခက်ခဲမယ်ထင်လားခက်ခဲမယ်ဟုတ်လားအကျန်းကခက်ခဲလိမ့်မယ်ဒါပေမဲ့ပထမခွဲခွာချင်းလေးမျိုးကိုတည်ကြတယ်နော်ဖျားကသူ့ကိုတင်တန်းပြတာသူကြောင့်ချစ်ရတဲ့သူနဲ့သူများနဲ့ခွဲခွာရတဲ့အခါပူလွယ်သွားမှာဖြစ်တယ်နောက်ပိုင်းမှာပူပြီးလွယ်သွားမှာဖြစ်ပါတယ်ပူပြီးလွယ်သွားမှာဒါကတင်တန်းမြတ်တာမဟုတ်ပါဘူးဖျားစကားတော်နဲ့ယုံကြည်ကူစားဖို့နဲ့နာခံဖို့တင်ကြပြီးချင်းဖြစ်ပါတယ်ဒါဟာအစဉ်ပြေစီဖို့ဖြစ်ပါတယ်သူရသည်ဖျားကကျွန်ုပ်တို့အားပြီးတော့တင်တန်းဖြစ်တယ်ပြီးတော့အာပြန်ကဖျားသခင်သည်လူတွေကိုတည်ခြင်းမှရှင်ပြန်စေနိုင်ကြောင်းကိုယုံကြည်ခဲ့တဲ့အာပြန်ကဖျားသခင်သည်ယခုပြင်ကျွန်ုပ်အပေါ်အတိတ်ပဲမရှိသလိုပြုတ်နေရင်တောင်ဒါဟာဖျားကအတိတ်ပဲမရှိတာလုံနေတာမဟုတ်ပဲကျွန်တော်ကသာနားမလဲဒါဖြစ်မယ်ဟုပြောတယ်ဖျားသခင်၌လောကတိုင်းထွန်မှုထက်များစွာတာလုံနဲ့တိုင်းထွန်မှုရှိတယ်ဒါကိုရုပ်ပိုင်းဆိုင်ရာတိုင်းထွန်မှုနဲ့တိုင်းထွန်ရင်းကျွန်တော်တို့တိုင်းထွန်မှုသုံးမျိုးအောက်မှာပဲစဉ်းစားတည်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီဖျားဘာလို့ဒေဆူရာမတိကြဘူးဒါပေမဲ့အပြန်ကဖျားသခင်ကျွန်တော်စဉ်းစားနိုင်တာကကိုရောဒီသူအပြန်စီစီနိုင်တယ်ပြန်စင်စီနိုင်တယ်ကိုရောစကားကိုပြည့်စုံစီလို့လင်းလို့ပြောပါတယ်
ကိုရောဂတိတော်တည်မဲ့လို့ယုံကြည်ပါတယ်ဒါကြောင့်ကိုရောခိုင်းတယ်လို့ကျွန်တော်လှုပ်ဆောင်ပါမယ်လို့အပြန်ဝန်ခံခဲ့တယ်ကိုရောဟာကိုရောတာဝန်ယူပြီးပါတယ်ကိုရောလက်ထဲမှာအနံပါတယ်ကျွန်တော်ကိုတာဝန်ကိုရောကိုတာဝန်ပြီးပါတယ်ကျွန်တော်တို့လည်းထူထူမြို့ယုံကြည်ခြင်းရှိကြပါစီမလွယ်ဘူးဒါကအပြန်ရဲ့နာခံခြင်းလက်ဝတ်ချက်ဖြစ်ပါတယ်သူမိမသည်ဖရာရဲ့ရွေးနုတ်ခြင်းတမန်ရဲ့ကျင်စီထဲမှာတစိတ်တပိုင်းဖြစ်ကြောင်းသူယုံကြည်ခဲ့ပါတယ်သူနဲ့သူသားအကြောင်းတင်မကဘူးဖျားသခင်သည်သူ့ရဲ့ရွေးနုတ်ချင်းလုပ်ငန်းတွင်သူ့ကိုအသုံးပြုနေတယ်လို့ယုံကြည်တာဖြစ်တယ်။ပြီးတော့အိဇက်ကိုပူဇော်ခြင်းဟာပုံစကားတစ်ခုဖြစ်ကြောင်းအဗျဟန်သည်ယုံကြည်ခြင်းဖခင်ဖြစ်ကြောင်းကောင်းကင်ဘုံရှင်အဖကိုအရေးပြနေကြောင်းကိုသိပါတယ်။အဖတပါတီသောသားတော်ကိုရစ်ပူဇော်ပြီးခဲ့တယ်။အဖသည်တပါတီသောသားတော်ကိုရစ်ပူဇော်ပြီးခဲ့တယ်။ဒါကဤသည်တမန်အဆုံးသတ်မဟုတ်ကြောင်းယုံကြည်ပြီးသူလောက်ဓာရီကိုဖရာတိတော်မူကြောင်းယုံကြည်ပါတယ်ကျွန်တော်တို့ဤသူစုံစမ်းခြင်းတွေတွန့်ချူတွေ့ကြုံတဲ့အခါဒါကကျွန်တော်တို့တမန်ရဲ့အဆုံးသတ်မဟုတ်ကြောင်းယုံကြည်ထားကြပါစို့ဤသည်ဖရာရဲ့ပုံပြင်အဆုံးသတ်မဟုတ်ပါဘူးကျွန်တော်တို့သည်ဖရာဤကြီးမြတ်တဲ့ရွေးနုတ်ခြင်းပုံပြင်ထဲကတစိတ်တပိုင်းသာဖြစ်ကြပါတယ်ဖရာလူတော်ရှိတယ်လို့သူပါလုံးနေတယ်ဆိုတာဖရာသိပါတယ်အပြန်ကသူသားများငယ်များစီတင်တို့ဒီမှာမင်းနဲ့အတူနေကြပါငါနဲ့လူလင်သည်တွားရွေးဝက်ပြုတ်ကွယ်ပြီးမှတင်းတို့စီပြန်လာမယ်လို့ပြောထားပါတယ်အာဖရန်သည်အိဇက်ကိုမိပူဇော်ဖို့တက်သွားတယ်ပြီးတော့ငယ်သားတွေငါတို့သည်ငယ်သားတွေငါတို့သည်တွားရွေးဝက်ပြုတ်ပြီးဘယ်နှစ်ယောက်ပြန်လာမယ်လို့ပြောလဲဖေပြဘာသာစကားမှာခရိယာကကင်းကနန်းတွေရှိတယ်အနေကင်းအများကင်းဤပြန်လာမယ်ဟူသောခရိယာမှာအများကင်းဖြစ်တယ်ကျွန်တော်တို့ဝက်ပြုတ်ကွယ်ပြီးကျွန်တော်တို့ပြန်လာမယ်တဲ့တင်းတို့သည်ဝက်ပြုတ်ကွယ်၍တယောက်ပဲပြန်လာမယ်တယောက်ကဟိုမှာတည်ပြီးဟုထင်เสียရှိပါတယ်ဟုတ်လားဒါပေမဲ့သူကငါတို့ပြန်လာမယ်တဲ့သူကလိန်ဖို့ကြိုးစားနေတာလားငေသားတွေကိုလိန်နေတာလားပြီးရင်ဒီစကားကိုနားထောင်နေတဲ့အိဇက်ကိုရောလိန်နေတာလားဒါကသူ့ရဲ့ယုံကြည်ခြင်းဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်အငယ်ခွန်မရှိတိမှာအိဇက်ကသူ့အဘအာဗြဟံကိုစကားပြောတယ်အဘတဲ့တင်းဒီသူငယ်ကူခေါ်ဆောင်ပြီးဘာလို့ရမီကိုစိတ်လင်းနေတဲ့ချင်းတူဒီတူငါကူခေါ်ဆောင်ပြီဘာလို့ရမယ်စိတ်တောင့်ကျင်နေတဲ့အချိန်မှာသူသားသူ့ခေါ်တယ်အဖေဒီမှာထင်းနဲ့မီးတော့ရှိတယ်ဘယ်မှာလဲရစ်ပူစော်ဖို့သူဆိုပြီးတော့မီးတယ်အဖေကအဖကတင်ရောဘာပြောမှာလဲဒါဒါကတင်ပဲရစ်ပူစော်ရစ်ကောင်ကတင်ပဲသူပြောမှာလားအပြန်ကတော့ဖယားသခင်သည်မိမိအဖူသူကိုပြင်ဆင်မယ်လို့ပြောပါတယ်ဇစ်ပူဇော်ဖို့သူပြင်ဆင်ပြီးမယ်တဲ့ဝါဒါဟာယုံကြည်ခြင်းပဲဤအဖြစ်ကို literally စာသားတဲ့ဘာသာပြန်ရင်ဘုရားသခင်သည်မိမိကိုယ်တိုင်အဖို့ဇစ်ပူဇော်စရာသူကိုမြင်တွေ့လိမ့်မယ်ဟူ၍ဖြစ်တဲ့သူအခါအာပြဟံကလက်ကိုမြောက်လိုက်တဲ့အခါဘုရားကအာပြဟံရက်လိုက်သူငယ်ကိုမတတ်နဲ့လို့ပြောပါတယ် Then Abraham raised his eyes အာပြဟံကမတတ်နဲ့ Stop Abraham လူငယ်ကမတတ်နဲ့လို့ဖျားကတားမိတယ်သူ့နောက်မှာခြုံတော်တဲ့ဂျူနဲ့ဥဂျူနဲ့ညှိနေတဲ့သူကတွေ့ရတယ်ပြီးရင်ဒီစကလုံးဟေပြလူနောက်မှာဟူသောစကလုံးကိုတကယ်နောက်မှာဟူ၍ဘာသာပြန်လိမရှိပဲဘာသာပြန်ပုံအများစုကတော့ယာယီခံစားမှုအတိတ်ဘက်ကထူနောက်တွင်အဲ့ဒါပြီးနောက်ထူအခါအနာကမှာစသည်ဖြင့်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ထူသဘောတိုင်းဘာသာပြန်ရင်ကြီးရှုလို့သူဒီအနာက၌အလုံးစုံဖြစ်တယ်ဟူရွက်ဖြစ်တယ်ဆုံတော်ထဲညှိနေတဲ့သူဟာသူ့သားနေရာမှာအစာထုတ်တည်ခံဖို့ဖြစ်တယ်ဒါကဘယ်သူလဲအာဗြဟံကအသက်ရှင်ခြင်းရဲ့ flavor chance စံချေမှုကိုနားလည်လာတယ်ယေရှုကငါသည်အာဗြဟံရဲ့ဖခင်ယာကုပ်ရဲ့ဖခင်အိဇက်ရဲ့ဖခင်လို့ပြောထားပါတယ်သူသည်တည်တော်သူ၏ဖခင်မဟုတ်အသက်ရှင်တော်သူ၏ဖခင်လို့ပြောပါတယ်အာဗြဟံအိဇက်နဲ့ယာကုပ်တို့ကတည်ကုန်ကြပြီဒါပေမဲ့ယေရှုကသူတို့အသက်ရှင်တယ်လို့ပြောပါတယ်ဒါဟာအသက်ရှင်သောယုံကြည်ခြင်းပင်ဖြစ်တယ်ကျွန်တော်တို့တည်ခြင်းကိုမကြောက်ကြရပါအကြောင်းမှာတည်ခြင်းနဲ့အသက်ရှင်ခြင်းကဖျားလက်ထဲမှာရှိပါတယ်ဘူရောသားထူအသက်ကိုပြန်လူခြင်းရင်သူလှုပ်ဆောင်ပါလိမ့်မယ်အာမင်အချိန်ကုန်မှကျွန်တော်သိပါတယ်သို့တော့အဆုံးမသက်ခင်တခုလေးပြတ်တပီးခြင်းပါတယ်ဒီမီရှုပူဇော်ခြင်းဒါကမီရှုပူဇော်ခြင်းဖြစ်တဲ့အိဇက်ဟာဤဇစ်ပလင်ပေါ်မှာဇစ်ပူဇော်ခံရတယ်မီရှုပူဇော်ခြင်းအတွက်ဒါဟာယေရှုရဲ့ကားတိုင်းကိုအရေးပြတာဖြစ်တယ်မီရှုပူဇော်ခြင်း၌မောရှိပညာအတိုင်းတင်လှုပ်ဆောင်ရမှာဖြစ်တယ်
ရစ်ကောင်ကို6ပိုင်းပိုင်းရပါမယ်6ဆိုတာကကြဆုံချင်းကိုကိုစားပြုတ်ပါတယ်ကြဆုံချင်းအပြစ်အတွက်ရစ်ပူတော်ချင်းလောက်ရတယ်6ပိုင်းပိုင်းတာကဦးကောင်ခြေလက်အင်္ဂါ၄ခုနဲ့ခန္ဓာကိုယ်တို့ဖြစ်တယ်ခန္ဓာကိုယ်ကိုခုတ်ဖြတ်တယ်အထက်ကကလီစာဥရီထုတ်တယ်ပြီးရင်အလုံးကိုမိရှုပ်တယ်ဒါကမိရှုပ်ခြင်းဖြစ်ပါတယ်ကားတိုင်းကြတော့ရောဒီဝါကားတိုင်းကြတော့ရောဘယ်လိုမျိုးလဲလေဝါကားတိုင်းပေါ့တကယ်ငြင်းတဲ့ပကြီးဆွဲချက်ပဲနော်ကားတိုင်းမှာတော့မွန်ချက်ချင်းတတ်ကတ်တင်ချင်းသူမဟုတ်သွေးထွက်ချင်းဖြင့်တတ်တာမဟုတ်ပါယေရှုသည်သွေးများစွာထွက်တဲ့နာစီဝေဒနာပြည့်စွာခံစားပြီးတော့ထိုနေရာမှာပဲတည်လာတော့ဖြစ်တယ်ဒါပေမဲ့ကားတိုင်းဟာယောမတတ်သားများကဒီဇိုင်းဆွဲထားပြီးယနေ့လူများစွာကကားတိုင်းအကြောင်းကားစင်တင်ချင်းအကြောင်းလိလာနေကြတယ်ဒါဟာလူတမိုင်းတလျှောက်မှာလူသက်စီရင်ရာမှာအယက်ဆက်ဆုံးနည်းများထက်ကတစ်ခုဖြစ်တယ်လို့ဆိုကြတယ်ပြီးရင်ဒါကကြီးလေးတဲ့ပြစ်ဒဏ်ပြီးချင်းဖြစ်တဲ့အမျိုးသားသစ္စာပေါ့မှုလို့ခေါ်တာလားအဲ့လိုမျိုးပြစ်မှုကြီးတဲ့ရာဇဝတ်မှုတွေဒါကိုဘယ်လိုခေါ်ကြလဲအမျိုးသားသစ္စာပေါ့နဲ့တကိရာဇဝတ်သားကောင်များအတွက်ဖြစ်တယ်ဆိုတော့သူတို့ဘာလုပ်တာလဲသူတို့လုပ်ထားတာကမင်းပန်းနစ်ဆက်ပြီးကားစင်တင်တဲ့အခါတင်ကားစင်တင်ခံရပြီးပြီးတယ်ပြီးရင်လက်ခွန်အယူထွက်လာတယ်ပြီးတော့အသက်ဆူကျက်လာတယ်ဒါကြောင့်တင်အသက်ဆူကျက်လာရင်ခဏလေးနဲ့တည်သွားမယ်ဒါကြောင့်ခြေတင်ခုန်လေးလုပ်ပြီးထားကြတယ်ဒီမှာဒါကြောင့်ဒါကူစောင့်ကနိုင်မယ်အသက်ဆူလာနိုင်မယ်ပြီးရင်တွဲလောင်းချိတ်ပြန်တယ်အဲ့လိုနဲ့ထက်ခါထက်ခါခမားလုံနေရမယ်ဘယ်ချိန်ထိလဲဘယ်လောက်ကြာမလဲပြန်ရည်လေခမ ्या ကိုပြီးမှာမဟုတ်ဘူးဒါကနှစ်ပတ်အသုံးရကနေနှစ်ပတ်အတွင်းကြာနိုင်တယ်မတိပဲနဲ့6ကလာမယ်တစ်ချိန်တည်းမှာပဲတင်ဟာအကြီးခန်း6လာမယ်ပြီးရင်တင်ရှိမောက်မှာသူတို့ဘာလုပ်တလဲတင်မိမတင်သားသမီးများကိုတင်ရှိမှာနှိပ်စက်ပြီးတင်မိမကိုအာရမအချင်းကြာမယ်တင်မျက်ရှိရှိမှာတင်မျက်လုံးကိုထုတ်ပစ်ကြာမယ်တင်ကိုအယိုးလုံးကြာမယ်ဒါပေမဲ့တင်မတိနိုင်တိဘူးတင်အသက်ရှင်နေတိဆက်စူရောဘာက၎င်းတို့ကိုတကယ်တတ်တာလဲထူလူဆိုးတွေကိုတကယ်တတ်မှာလဲဒါကူဒီနီဒီနီကျွန်တော်နှစ်ကြိမ်ရေးဆွဲခြင်းဖြစ်ပါတယ်ဒီပုံကိုကျွန်တော်ဒီနေ့နှစ်ကြိမ်မြောက်ရေးဆွဲခြင်းဖြစ်တယ်ဒါကနီဖြစ်တယ်နီမင်းကြီးဖြစ်တယ်အပူရှင်ကအလွန်ကိုပြင်းထန်ပါတယ်အရှိမရှိဘူးဆိုတော့အမှအပူရှင်ကလွန်ကဲနေမှာတီချတယ်တင့်အသားကြီးကဒီဂရီတချို့အထစ်လောင်ကျွန်းဒီတာမကတင်းရဲ့အတွင်းပိုင်းလဲရေမရှိတင်းကိုအင်ကာရီလဲပပပဆူပြီးလောင်ကျွန်းမယ်ဒါကသာတင်းကိုတကယ်တတ်မှာဖြစ်တယ်ပြီးရင်ကားတိုင်းပေါ်မှာတည်တဲ့အထစ်လောင်ကျွန်းစီတာဖြစ်ပါတယ်ယေရှုသည်သခင်ယေရှုဟာဦးကောင်းပေါ်မှာဆူရစ်တရဖူစောင်းချင်းခံရတယ်ခြေလက်တွေမှာတံမူရိုက်ခံရတယ်ပြီးရင်နပီးထူပေါက်ခံရတယ်1 2 3 4 1 2 3 4 5 5 6 6နေရာဖြစ်တယ်ယေရှုသည်ကားတိုင်းပေါ်အတိခံတယ်သို့သောဓမ္မဟောင်းကျမ်းမှာ၎င်းသည်မိစုပူဇော်ခြင်းကကဲ့သို့ဖြစ်တယ်တပါတီတော်သားဖျားသခင်ကတင်အားအဇက်ကိုတတ်မိအရေးမှာငါကဲတင်ပြီလို့အပြဟပြောပါတယ်အเจ้าမှာတင်းဒီငါပြုတ်မိအမှုအတွက်အရေးပြတ်ချင်းမြတ်တာဖြစ်တယ်တဲ့ငါဒီငါရဲ့တပါတီတော်ဒါကိုအတိခံစီမယ်သူအားဖြင့်တင်လိုက်ဒါသမီးများစွာပိုင်ဆိုင်မယ်တဲ့ဒီတော့ဘယ်လိုဖြစ်လဲယောမအခန်းကြီးလေးဂလာတိအခန်းကြီး၃မှာပြောထားတာကယေရှုကိုယုံကြည်ခြင်းဖြင့်ငါတို့ဒီအပြဟ၏မြို့ဆက်မြတ်ဒါသမီးများတဲ့ယေရှုအတိခံခြင်းဖြင့်သားသမီးများစွာမွေးဖွားလာတယ်။ဒါကအတိတ်ပဲရှိသလား။အเจ้าမှာဣဇက်တိခေရင်သားသမီးများစွာရှိလာမှာမဟုတ်ဘူး။သို့တော့
နားလေရသည်မှာယေရှုတည်သောကြောင့်သူ၌သားသမီးများစွာဆိုတာရှိလာနိုင်တယ်။ဆုတောင်းရအောင်။ဆုတောင်းကြပါစို့။ကောင်းကင်ဘုံရှင်အဖယေရှုရဲ့ပူဇော်ခြင်းကိုအာဗြဟံခက်ကပင်ကြိုတင်အရေးပြကြိုတင်ဟောပြောတဲ့အကြောင်းဆင်ခြင်ရသည်ဤအချိန်ပြီလို့ကြည်ယူထူတင်ပါ၏။အဖဖျားဒါရောယေရှုခရစ်တော်အဖင်စီပူဇော်ဒါရောယေရှုခရစ်တော်အပြုသောချင်းဖြင့်အတိခံဖို့စီလွတ်တော်ကြောင့်ကြည်ယူတင်ပါ၏။သူအားဖြင့်ကျွန်ုပ်တို့အသက်ရှင်ရ၏။မွေးဖွားခွင့်ရှိ၏။မျှော်လင့်ချက်ရှိပါ၏။ကောင်းကင်နိုင်ငံသည်ကျွန်တို့နိုင်ငံဖြစ်ရ၏။ကျွန်ုပ်တို့၏ဖျားသခင်ကိုတော်သည်ဖျားသခင်ဖြစ်သည့်ကိုတော်သည်ဘာလို့ဆောင်သည်ကိုတည်တော်မူကြောင်းကျွန်တော်တို့ယုံကြည်ကိုးစားလျက်ကျွန်တော်အသက်ရှင်နေနိုင်ကြပါ၏။ကျွန်ုပ်တို့သည်ကိုရောရဲ့ရွေးနှုတ်ခြင်းတမန်အစစ်အပိုင်းများဖြစ်ကြောင်းယုံကြည်ကြပါ၏။ဖျားဒီဖျားအကြီးတော်ကျွတ်ကြီးဥတင်ပါ၏။ဤယေရှုရဲ့သွေးတော်ကောင်းခြင်းမင်္ဂလာတည်တည်မှာရှိတဲ့သူတိုင်းကိုစားပြုမိသားစုအသင်းတော်နှင့်စင်ကာပူနိုင်ငံပေါ်၌တက်ရောက်စီတော်မူပါမည်။ကျောင်းဆုတောင်းပါ၏။ကြီးဥတော်ကျွတ်ကြီးဥတော်ချင်းမွန်ရဲ့ယေရှုနာမ၌ဆုတောင်းပါ၏။အာမင်။